အဲ့တော့လက်တလောကျမရဲ့ဗီဒီယိုအောက်မှာအခုလို comment ကလေးတွေညီမလေးတွေတော်တော်များများကလာပြီးတော့မှန်ကြတယ်ပေါ့နော်အလားတူပဲချက်ပေါက်မှာလည်းကျမကိုလာပြီးတော့လမ်းပြောင်းနေတယ်ဘယ်လိုမျိုးလုပ်ရမလဲဘယ်လိုမျိုးရှေ့ကိုဆက်ပြီးရက်တည်ရမလဲဆိုတော့စာလေးတွေလာပို့ထားကြတာဖြစ်လို့ကျမဒီဗီဒီယိုလေးနဲ့ free sharing လုပ်ပေးပါမယ်ကျမဒီဗီဒီယိုထဲမှာပြောမယ့်အကြောင်းအရာတွေကအပေါ်ယံတက်တဲ့ motivational speak တွေမဟုတ်တဲ့အတွက်ကြောင့်တည်တည်ချာချာအချိန်ပေးပြီးနားထောင်ပေးပါပထမဦးဆုံးပြောချင်တာကလမ်းပြောက်တယ်ဆိုတာကအိမ်ထဲမှာတတောင်တတနဲ့ထိုင်နေပြီးတော့ဘာမှမလုပ်တဲ့သူတွေမှာဖြစ်လေဖြစ်တာမရှိပါဘူးတကယ်ဘဝအတွက်စ조사ပြီးတော့အားကုန်ယုံနေကြတဲ့သူတွေမှာပဲလမ်းပြောက်တယ်ဆိုတဲ့ကိစ္စကဖြစ်တာပါအဲ့တော့ကို negative pattern တွေနဲ့အပြစ်တင်နေမဲ့အစားဒီအချက်၃ချက်ကိုလက်တွေ့လိုက်လုပ်ကြည့်မယ်ဆိုရင်တင်ဘွားကတစ်စစ်ချိုးပြောင်းလဲသွားပါလိမ့်မယ်နံပါတ်1ပဝင်းကျင်ကစကားတွေအားလုံးကို filter လုပ်ပစ်ပါမိမိပဝင်းကျင်မှာဖြစ်စေမိမိရဲ့မိသားစုအတိုင်းဝိုင်းသို့မဟုတ်မိမိရဲ့လက်တွဲဖော်ကဖြစ်စေမိမိကိုပြစ်တင်စကားတွေပြောနေတာကိုခံစားရတယ်ဆိုရင်သူတို့ရဲ့ပြစ်တင်စကားတွေအားလုံးကို filter လုပ်ပြပါမိမိရဲ့အတွေးတွေကနေဖယ်ရှားပြပါဘာကြောင့်လဲဆိုရင်အဲ့ဒီအရာဟာသင်ရဲ့ဖြစ်တည်မှုအစစ်အမှန်မဟုတ်လို့ပါနံပါတ်2ခြေလမ်းသေးသေးလေးတွေကနေစတင်ပါhome base ကိုအခြေခံလို့ရတဲ့ online business တစ်ခုခုလုပ်တာမျိုးဒါမှမဟုတ် hint ချက်ပြီးတော့တစ်ခုခုရောင်းတာမျိုးမုံလုပ်ပြီးတော့တစ်ခုခုရောင်းတာမျိုးကနေပြီးခြေလမ်းသေးသေးလေးတွေကနေစတင်ပါတနေ့ကိုတနာရီအချိန်ပေးပြီးမိမိဝါသနာပါပြီးအဲ့ဒီဝါသနာကနေဝင်ငွေတစ်ဖက်တစ်လမ်းရလာနိုင်မဲ့အတတ်ပညာမျိုးတွေကိုလေ့လာစီးပူးပြီးတော့တေချာလေ့ကျင့်ပါ3မိမိရဲ့မသိစိတ်ထဲက program ကိုပြန်ပြီးပြောင်းလဲပြပါဟာငါလမ်းပြောင်းနေတယ်ဒုက္ခပါပဲလို့တွေးနေမယ်အစားဒီဟာကငါဘဝရဲ့ခိတ္တစိန်ခေါ်မှုပဲငါဒီအရာကိုကြော်ဖြတ်နိုင်ရမယ်ဆိုတဲ့အတွေးကိုပြောင်းလဲပြီးရှင်သန်ပါအဲ့ဒီလို system ပြောင်းလဲပြီးတော့မိမိကိုပိုတန်မိုးထားပိုပြီးတော့ချစ်ပေးပါအဲ့ဒီလိုမျိုး action သေးသေးလေးတွေကပဲမိမိကိုမိမိ confident ရလာအောင်ဆောင်ရွက်ပေးပါလိမ့်မယ်။တင့်ဘဝဟာဒီမှာနေခီးမဆုံးသေးပါဘူး။အဲ့ဒီအတွက်ကြောင့်မလို့တင့်ကိုတင်ဘက်တော့မှမစွန့်ပစ်လိုက်ပါနဲ့။